ဟိုတယ်နဲ့ခီးသွားလာရေးဝန်ကြီးဌာနကမြောက်ဒဂုံပြည်တော်စုလန်46ရက်ကွက်ရဲ့မြေကွက်3ကွက်ကို contract တယောက်ကို10နှစ်သက်တမ်းနဲ့ငှားရမ်းခဲ့ပါတယ်။ဒါပေမဲ့ဟိုတယ်ခီးကသဘောတူစာချုပ်ကိုချိုးဖောက်ပြီးလေးလံပစ်ခဲ့တာကြောင့်မြေငှားသူ contract ကရော့ကြီးတောင်းနေပါပြီ။ဘာရီဘလူဖြစ်ခဲ့ကြတာလဲ။ပေ4060အကျဲရှိတဲ့မြေကွက်နံပါတ် 1616 1619 နဲ့1618ကိုပြီးခဲ့တဲ့စစ်ဆိုးရလက်ထက် 2005 မှာဟိုတယ်ခီးက contract ဥယျာဉ်မြင့်ကိုငှားရမ်းခဲ့ပြီးဥယျာဉ်မြင့်ကလည်းအဲ့ဒီမြေကွက်ဒီပေါ်မှာဆိုင်ကန်း16ကန်းစောက်ပြီးပြန်ငှားခဲ့ပါတယ်။ဒါပေမဲ့စာချုပ်သက်တမ်း၄နှစ်ကြာမှပဲဆိုင်ကန်းငှားသူတွေကိုဟိုတယ်ခီးကမောင်းထုတ်ခဲ့တယ်လို့ဥယျာဉ်မြင့်ကဆိုပါတယ်။အခုကျွန်တော်တို့ဒီ2014ရောက်တဲ့ကံမှာဟိုတယ်ခီးရနေပြီးတော့ကျွန်တော်ကိုဒီအမှုဆွဲပါတယ်။အမှုကတော့ကျွန်တော်တို့အင်္ဂလိပ်ခေတ်က1898ခုနှစ်မြန်မာနိုင်ငံတော်အောက်ပိုင်းမြို့ရွာရှိမြေယာအုပ်စုတွေပုံမှန်21ရစင့်စာပို့ခိုင်းပါတယ်။အဲ့တော့ဒီလိုစဉ်းစားပုတ်ခိုင်းတာကဒီ site ထဲမှာဆိုကျွန်တော်ပါဝင်မိသားစုတွေအယောက်50လောက်ရှိတယ်။ဒီလိုပုံမှန်တွေနဲ့ဆွတ်ဆဲမယ်ဆိုလို့ရှိရင်ကျွန်တော်ပါဝင်ဒီမိသားစု50နဲ့ဒီမိသားစု50ပုံမှန်မိကိုနေတဲ့ကျောင်းသားကျောင်းသူတွေရဲ့စာဝင်နေရေးနဲ့လူနေမှုဒုက္ခတွေအများကြီးဖြစ်သွားတယ်။ဒါကြောင့်မလို့ကျွန်တော်ကဒီနေ့သတင်းစာရှင်းလင်းပွဲကိုလုပ်ပါမယ်။မြန်မာနိုင်ငံသတင်းစာဆရာများတင် MGA မှာမေလာတရနေ့ကဥယျာဉ်မြင့်ရဲ့သတင်းစာရှင်းလင်းပွဲကိုကျင်းပခဲ့ပြီးဟိုတယ်ခီးသွားကသူငားရမ်းထားတဲ့ဆိုင်ကန်းပိုင်ရှင်တွေကိုတရားစွဲခဲ့တယ်လို့ပြည်တော်စုရှင်းနေချုပ်ကလည်းပုံမှန်21တင်းနဲ့အမှုဖွင့်ပေးချတာကြောင့်နင့်နာမှုအတွက်ရော့ကြီးတောင်းမယ်လို့ဆိုပါတယ်။ဥယျာဉ်မြင့်ငားချထားတဲ့ဆိုင်ကန်းတွေမှာနေထိုင်သူ50လောက်ဟာဟိုတယ်နဲ့ခီးသွားဝန်ကြီးဌာနကြောင့်နင့်နာခဲ့တာမို့ရော့ကြီးငွေ3,000ကျော်တောင်းမယ်လို့ဆိုပါတယ်။မြင်းငားစာချုပ်ချိုးဖောက်တဲ့2009မှာတော့ကလည်း3,800တောင်းခဲ့ပေမဲ့အခုတော့ကာလတံပိုးပြောင်းလဲသွားတာကြောင့်3,000တိုးတောင်းတာလို့ဥယျာဉ်မြင့်ကဆိုပါတယ်။